ဒီကနေ့အချိန်ပေးပြီးတော့မှရောက်လာကြတဲ့အတွက်ဘုရားသခင်နာမတော်ကိုအထူးပဲချီးမွမ်းတယ်။နှုတ်ကပတ်တော်ကိုခံယူဖို့လုံးကရောက်လာကြတဲ့အတွက်အထူးပဲဝမ်းမြောက်ပါတယ်လို့နော်။ကျွန်တော်တို့နှုတ်ကပတ်တော်ချိန်မှာအပြင်ထွက်တာတွေကိုရှော့ပြီးတော့မှနှုတ်ကပတ်တော်ထဲအာယုံဆူဆိုင်ဖို့လုံးကခရစ်တော်နာမ၌ရောက်တိုင်းကိုထားလောင်းပြီးတော့မှတိုက်သွန်းခြင်းပါတယ်လို့။ကျွန်တော်တို့လူဘဝကိုသုံးသပ်ရင်တေချာတာကလေတေချာတာတစ်ခုကအနာဂတ်ကသင်ရဲ့လက်ထဲမှာမရှိဘူးကျွန်တော်ရဲ့လက်ထဲမှာမရှိဘူးအနာဂတ်ကိုသင်မပိုင်ဘူးကျွန်တော်မပိုင်ပါဘူးเนาะလာမယ့်တပတ်မှာလာမယ့်နေ့မှာဘာဖြစ်မလဲမိတ်ဆွေရဲ့လက်ထဲမှာမရှိဘူးကျွန်တော်လက်ထဲမှာမရှိဘူးဘာဖြစ်လာနိုင်လဲကျွန်တော်လည်းမသိဘူးမိတ်ဆွေလည်းမသိဘူးဒါမဲ့သေချာတာတစ်ခုကတော့သင်ရဲ့အနာဂတ်ကိုဘုရားသခင်အသက်ရှင်ခွင့်ပေးတဲ့ကာလမှာသင်ရဲ့အနာဂတ်ကိုသင်ကြိုးသင်မပိုင်ပေမဲ့သင်ရဲ့အနာဂတ်ကိုအခုကတည်းကကြိုးသင်ပြီးတော့မှဖန်တီးခွင့်ရှိတယ်။ဖန်တီးလို့ရတယ်ဆိုတာကိုရှိုးစွာနားလည်သဘောပေါက်စေချင်တယ်။အနာဂတ်ကိုသင်မပိုင်တာနဲ့သင်ဖန်တီးလို့ရတာနဲ့မတူပါဘူး။ပြန်ပြောပါမယ်။အနာဂတ်ကိုသင်မပိုင်တာကျွန်တော်မပိုင်တာကျွန်တော်လက်ထဲမှာအနာဂတ်မရှိတာနဲ့ဖန်တီးလို့ရတာနဲ့မလုံးဝမတူဘူးဖြစ်တယ်။ယုံကြည်သူတော်တော်များများကအဲ့ဒီသဘောကိုကောင်းစွာမစင်ချင်နားမလည်မသုံးသတ်တဲ့အခါမှာကျွန်တော်တို့ဗျံပါဒာအသက်ရှင်တတ်တာကိုကျွန်တော်တွေ့ရတယ်။ကျွန်တော်တို့ဗုဒ္ဓဘာသာစကားမှာအလုံးမြန်မာပြနေလာကြတာဖြစ်သောကြောင့်ယဉ်နီပီသားဖြစ်တယ်။အဲ့ဒါဘာလဲဆိုတော့ကံကံရဲ့အကျိုးလို့ပြောပါတယ်။ကံကံရဲ့အကျိုးဆိုတာကကိုလှုပ်တော့အရာကိုကိုကပြန်ပြီးတော့မှရိပ်ရတယ်ဆိုတာကိုပြောတာဖြစ်တယ်။ကိုစိုက်တော့အရာကိုကိုကပြန်ရိပ်ရတယ်သူတပားမရိပ်ရပါဘူး။ကံကံရဲ့အကျိုးဆိုတာအဲ့ဒါကိုပြောတာဖြစ်တယ်ခဏခဏကြားရပါတယ်ဒီ phrase ပေါ့နော်ဒီစကားစုကိုခဏခဏကျွန်တော်တို့ယုံကြည်သူများအနေနဲ့မြန်မာပြည်မှာနေတုန်းကခဏခဏကြားရတဲ့ဥစ္စာဖြစ်တယ်ကျွန်တော်ယုံကြည်သူများအသက်တာ၌လည်းတော်တော်လေးကိုမှန်တော်အရာဖြစ်တယ်ကျွန်တော်တို့စင်ချင်နှလုံးသွင်းရမယ့်အရာလည်းဖြစ်ပါတယ်ဒီကနေ့မှာအဲ့ဒါနဲ့ပတ်သက်ပြီးတော့မှအချိန်နဲ့ငယ်တွင်မှာအားလုံးကိုသဘောပေါက်ပြီးတော့မှအသက်တာ၌ဝိညာဉ်ထဲ၌သဘောပေါက်ပြီးတော့မှအသက်ရှင်တဲ့အထိဖြစ်စေခြင်းနဲ့ဒီမျိုးစိတ်နဲ့ပတ်သက်ပြီးတော့မှဩဂတ်စ်လပထမပတ်မှာကျွန်တော်ဝင်ကတသိခံပြီးပါပြီ။ဘုရားသခင်အထူးတလဲပြန်ပြီးတော့ကျွန်တော်ဝိညာဉ်ထဲ၌အများကြီးပြန်လဲနိုးစော်တဲ့အတွက်ဒီကနေ့မှာအသင်းတော်မိသားစုများအတွက်ပြန်ပြီးတော့ကျွန်တော်ယူဆောင်လာပါတယ်ဒုတိယပိုင်းဖြစ်တယ်။ယုံကြည်သူများအနေနဲ့လွန်ခဲ့တဲ့ဩဂတ်စ်လပထမပတ်မှာကျွန်တော်ဝင်ကတုန်းကကိုယ့်ရဲ့နှုတ်ထွက်စကားနှုတ်ထွက်စကားနဲ့မျိုးစစ်ကျဲခြင်းကိုယ့်အနာဂတ်မှာဘာမြင်ချင်တယ်ဆိုတော့များများအကောင်းကိုပြောခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ဝင်ကတသိခံသွားပါတယ်။ယုံကြည်သူများအနာဂတ်မှာသင်ဖြစ်စေခြင်းတာเนาะသင်မြင်ခြင်းတာအခုကြရအချို့သင်ပြီးတော့မှပုံသွင်းပြီးတော့မှဖန်တီးတတ်သောသူများဖြစ်ဖို့သိပြီးတော့မှရည်ကြည်တာဖြစ်တယ်။ဗယံပရာမနေဖို့အားလုံးကိုတိုက်တွန်းခြင်းနဲ့နမောနမဲမနေဖို့အားလုံးကိုတိုက်တွန်းခြင်းနဲ့ခေါင်းမှာပြီးတော့မှကိုထင်ရပဲကိုမြင်ရပဲเนาะကိုအမှန်ထင်တာကိုပဲဇွတ်လုတော့သူများမဖြစ်ဖို့အားလုံးကိုတိုက်တွန်းခြင်းနဲ့တမချန်းစာကဘီလိုစကားပြောတယ်လဲဆိုတာကိုစင်ချင်တတ်သောသူများဖြစ်ဖို့လုံးကတိုက်တွန်းခြင်းပါတယ်လို့အလုံးကိုတေချာအာယုံစိုက်စေခြင်းနဲ့လောကမှာပညာရှင်တွေရဲ့လူတော်လူတက်တွေရဲ့အဆိုးအမိတ်အများကြီးရှိပါတယ်။တင်ယူစရာတွေအတူယူစရာတွေအများကြီးရှိပါတယ်။အဲ့ဒါတွေအလုံးကအချိန်နဲ့အမျှပြောင်းလဲသွားတာလဲအလုံးသိပြီးသားပါ။ကျွန်တော်အလုံးသိပြီးသားပါ။တချို့သွေးခေါ်ပညာရှင်တွေရဲ့အဆိုးအမိတ်တွေကနှစ်ပေါင်း100ခန္ဓာရှိတယ်၊နှစ်ပေါင်း900ခန္ဓာရှိတယ်၊နှစ်ပေါင်း1000လောက်ခန္ဓာရှိတယ်ဒါမဲ့အချိန်ပြောင်းလာအပြောင်းလဲလာတာနဲ့အမျှยาสุတွေပြောင်းလဲလာတာ ਨੇ အများသူတို့ရဲ့အစိုးအမိန်တွေကယဉ်ကျေးမှုနဲ့မကိုက်တာတွေအများကြီးရှိလာတယ်။ဒါမဲ့ยาสุတွေဘလောက်ပဲပြောင်းလာပြောင်းလာယဉ်ကျေးမှုတွေဘလောက်ပဲပြောင်းလာပြောင်းလာလုံးဝဘယ်ယဉ်ကျေးမှုပဲရောက်လာရောက်လာဘယ်အချိန်ပဲရောက်လာရောက်လာဘယ်တော့မှမပြောင်းလဲပဲနဲ့အမြဲတမ်းမှန်ကန်နေတဲ့ဒီတမန်တော်ဖြစ်တယ်အာမင်။ဟာလေလုယာ။အဲ့ဒါကြောင့်ဒီတမန်တော်အတိုင်းအသက်ရှင်ပြီးတော့မှဒီတမန်တော်အတိုင်းတွားလာရင်အသက်တာ၌ဘတော်မှလမ်းမလွဲဘူးဆိုတာကိုအားလုံးကိုရှေးစွာနားလေသဘောပေါက်စေချင်ပါတယ်လို့အဲ့ဒါကြောင့်လူရဲ့အသွေးခေါ်အယူအဆပေါ်မှာမူတည်တွားလာမလားထာဝရဘုရားရဲ့စကားတော်နှုတ်ထွက်စကားပေါ်မှာယက်တီပြီးတော့မှအသက်ရှင်မလားဆိုတာဒီကနေ့ဆင်ခြင်စရာအကြောင်းဖြစ်ပါတယ်လို့ပြန်ပြောပါမယ်လူအသွေးခေါ်တစ်ခုပေါ်မှာပဲလူတွေအထင်အမြင်ပေါ်တစ်ခုလောက်မှာပဲယက်တီမလားဒါမှမဟုတ်ထာဝရဘုရားရဲ့နှုတ်တော်ထွက်စကားပေါ်မှာမူတည်ပြီးတော့မှအသက်ရှင်မလားဆိုတာစဉ်းစားစရာရှိပါတယ်လို့နော်လောကမှာဘာမဆိုအကြောင်းတရားမရှိဘဲနဲ့အကျိုးဆိုတာမရှိလားတလို့ပဲချက်ကန်းစံတိုးလဲရှားပါတယ်ပြန်ပြောပါမယ်လောကမှာချက်ကန်းစံတိုးပြီးတော့မှနေချင်းညချင်းတတိဖြစ်သွားတာအရန်ရှားပါတယ်ဒါမဲ့ဒီမှာရှိဒီမှာရှိယုံကြည်သူများကလေ
ချက်ကန်းဆန်တို့ဘဝအရန်လိုချင်တယ်ပြန်ပြောမယ်လောကမှာချက်ကန်းဆန်တိုးပြီးတော့မှလေချက်ကန်းကမမြင်ဘူးလေတိုးရင်တိုးရင်နဲ့ဆန်အိုးသွားတိုးမိတာအဲ့ဒါကိုပြောတာလောကမှာချက်ကန်းဆန်တိုးပြီးတော့မှကောင်းစားသွားတာတိတ်ရှားတယ်ဒါပေမဲ့ခက်တာကလေယုံကြည်သူအတိုင်းအဝိုင်းမှာဒီချက်ကန်းဆန်တိုးဘဝကိုအရန်လိုချင်ကြတာအများကြီးတွေ့ရတယ်ကြောက်ပါဦးပြောချင်တာလေချက်ကန်းဆန်တိုးဘဝလိုချင်တော့သူများဘာလုပ်လဲထီထိုးတဲ့ဖွဲ့ကိုပြောတာဘာကိုစဉ်းစားနေလဲမသိဘူးเนาะထီထိုးတဲ့ဖွဲ့အဲ့ဒါချက်ကန်းဆန်တိုးဘဝကိုလိုချင်တဲ့ဖွဲ့တယ်ထီထိုးလို့ချမ်းသာတော့လာတွေ့ဘူးလားပတ်စံပြောင်တာပဲရှိတယ်ဘာမှဖြစ်မလာဘူးဘုရားသခင်ရဲ့နိယမကထီထိုးလို့တထည့်ဖြစ်တဲ့ဘဝမဟုတ်ဘုရားသခင်နိယမကသူ့ရဲ့ဂတိတော်ပေါ်မှာရပ်ပြီးတော့မှတဆင့်ချင်းတဆင့်တိုးတက်သွားတဲ့အခြေအနေကဘုရားသခင်အလိုတော်နဲ့ကိုက်ညီတော်ရာဖြစ်တယ်အာမင်နေချင်းညာချင်းသူများကိုလိန်လေအိုးတခါတည်းအမျိုးဆုံးမဟုတ်တာတွေရှောက်လို့ပြီးတော့မှအဲ့ဒါမျိုးဝုန်းကနဲ့တက်သွားတဲ့အခြေအနေကဘုရားသခင်အလိုတော်ထဲမှာမရှိဘူးဘုရားသခင်အလိုတော်ဒီနှုတ်ကပတ်တော်မှာရပ်တည်ပြီးတော့မှခက်ခဲရင်လေအလိုတော်ကိုဝန်ခံကောင်းစားရင်လေကျေးဇူးတော်ကိုချီးမွမ်းတော့အသက်တာနဲ့ဖြစ်ဖြစ်ချင်းရင့်ချက်တိုးတက်သွားတာကိုပဲမြင်ချင်တော့ဖြစ်စေချင်တော့ဘုရားသခင်ဖြစ်တယ်ထို့ဘုရားသခင်နာမတော်ဘုန်းကြီးပါစေထို့ဘုရားသခင်နာမတော်ဘုန်းကြီးပါစေအဲ့ဒါကြောင့်ယုံကြည်သူများအားလုံးကိုနားလည်စေချင်တယ်ယုံကြည်သူများရဲ့ဘဝမှာကျေးလို့ပြန်ရရတာပဲရှိတယ်ကံကောင်းခြင်းမပေါ့လောကလူတွေကကံကောင်းခြင်းဆိုတဲ့စကားခဏခဏသုံးမယ်ယုံကြည်သူများရဲ့ပါဇက်ထဲမှာကံကောင်းခြင်းမရှိဘူးကောင်းခြင်းမင်္ဂလာနဲ့ဘုရားသခင်ကျေးဇူးတော်ပဲရှိတယ်ဟာလေလုယာ praise the lord အဲ့ဒါကြောင့်အခန်းငယ်1ကိုထိုးပေးပါအခန်းငယ်1ကိုကြည့်ရအောင်အခန်းငယ်1ကိုအားလုံးဖတ်ရအောင်တင်းတုံးသင်ဤအစာကိုရေပေါ်မှာပြစ်ချလော့ကာလကြာမြင့်ပြီးမှတပံတွေ့လေဦးမည်ကျွန်တော်ဩဂတ်စ်ပရမပါပတော်ကလည်းရှင်းပြပြပြီးအစာဆိုတာကျွန်တော်ရဲ့အသက်ရှင်ခြင်းဖြစ်တယ်ရေပေါ်ပြစ်ချခိုင်းတာကကုံသွဲခိုင်းတာဖြစ်တယ်ရင်းနှီးမြုပ်နှံခိုင်းတာဖြစ်တယ်ပေးကန်ခိုင်းတာဖြစ်တယ်လှုပ်ဆောင်ခိုင်းတာဖြစ်တယ်ကျွန်တော်ဣသေလဘယင်အားလုံးထဲမှာရှောလမုန်မင်းကြီးကရေနဲ့သင်းပေါ်နဲ့အရင်ဆုံးကုံသွဲတော်သူဖြစ်သောကြောင့်ရှောလမုန်မင်းကြီးအဒီယာကိုသွဲဝိုက်ပြီးတော့မှပေးကန်ခြင်းရင်းနှီးမြုပ်နှံခြင်းကိုပြောတာဖြစ်တယ်စားသုံးလိုက်တာတည်းကုံသွဲပြီးတော့မှကြံတဲ့ပြည်ပမှာပို့ပါများစွာသောအရင်နဲ့အတိုးနဲ့ပြန်လာမှာဖြစ်တယ်လို့ပြောတာဖြစ်တယ်။ investment ရင်းနှီးမြုပ်နှံခြင်းမျိုးစစ်ကျဲခြင်းကိုပြောတာဖြစ်တယ်။တင်းရစာကိုရေပေါ်မှာပြစ်ချပါကာလကြာမြင့်ပြီးမှကျွန်တော်နောက်ရဲခြေဆုပြည့်ချေချေလေးလိုက်ဆိုစေခြင်းနဲ့ကာလကြာမြင့်ပြီးမှပြန်ဆိုရအောင်ကာလကြာမြင့်ပြီးမှမိတ်ဆွေကျွန်တော်ပြောပြမယ်။ရင်းနှီးမြုပ်နှံခြင်းမျိုးစစ်ကျဲခြင်းလေနေ့ချင်းညချင်းပေါက်ပြီးတော့အသီးအစားရတာတခုမှမရှိဘူးအချိန်ယူတယ်အမြဲတမ်းအချိန်ယူတယ်မကျဲပဲနဲ့ရိတ်ချင်တာထီထိုးခြင်းပဲရှိမယ်မျိုးစစ်ကျဲခြင်းရှိရတယ်ယုံကြည်သူမြတ်ဘုရားမှာမျိုးစစ်မကျဲမရအောင်အစာကိုတဲ့ရေပေါ်မှာပြစ်ချကာလကြာမြင့်မြတ်တပံတွေ့လေဦးမယ်တဲ့ပျောက်သွားမယ်လို့ပြောလားတွေ့မယ်လို့ပြောလားပျောက်သွားမယ်လို့ပြောလားတွေ့မယ်လို့ပြောလားကျဲသောမျိုးစေ့ကအမြဲတမ်းပြန်ရည်ရစမြဲရှိတယ်အမြဲတမ်းမှတ်တာကိုကျဲသောမျိုးစေ့သည်အမြဲတမ်းပြန်ရည်ရစမြဲရှိတယ်အရောက်တန်းဖျားရှင်စကားပြောပါစေဖရာသခင်နိယမမှာအဖိုးခမပါဘဲနဲ့အလကားရတာပြောပြမယ်ဒီမှာကြည့်ဖရာသခင်နိယမမှာအဖိုးခမပါဘဲနဲ့အလကားရတာလေသင်နဲ့ကျွန်တော်အဖိုးခပေးဆရာမလို့ဘဲနဲ့အလကားရတာကဲသင်ချင်းပဲရှိတယ်ဘာပဲရှိလဲကဲသင်ချင်းပဲရှိတယ်ကျန်တာအကုန်လုံးအဖိုးခကြီးပဲအဲ့ဒါဖရာရဲ့နိယမအကုန်လုံးအဖိုးခါကြီးပဲအကုန်လုံးမျိုးစေ့နဲ့ပတ်သက်တဲ့ဥစ္စာတွေပဲမျိုးစေ့ဆိုတာကျဲပြီးရင်အချိန်ကာလဥတုတွေပေါ်မှာမူတည်ပြီးတော့မှချက်ချင်းမပေါက်လာဘူးစောင်းရတယ်တချို့သောမျိုးစေ့တွေကအပတ်နဲ့စောင်းရတယ်လနဲ့စောင်းရတယ်နှစ်နဲ့စောင်းရတယ်တချို့သောကျွန်တော်ရဲ့ကျဲခြင်းကျွန်တော်လှုပ်ဆောင်ခြင်းကျွန်တော်ရင်းနှီးမြုပ်နှံခြင်းကတစ်နှစ်နဲ့စောင်းရမယ်တချို့တွေက10နှစ်နှစ်30စောင်းရမယ်တချို့တွေကမျိုးစဉ်ဆက်စောင်းရတယ် generation လိုက်စောင်းရတယ်ဒါပေမဲ့အားလုံးကတေချာပြန်လဲပေါက်ပြီးတော့မှအသီးရရတာဖြစ်တယ်။ရောက်တဲ့ဖျားရှင်စကားပြောပါစေ။အရောက်တဲ့ဖျားရှင်စကားပြောပါစေ။မိုးတိမ်တိုင်းကမိုးရွာချတာမဟုတ်။အပြင်ထွက်ကြည့်။မိုးတိမ်တိုင်းမှာမိုးရေမပေါဘူး။မိုးရွာချခိုင်းတဲ့မိုးတိမ်ကမိုးရေပြည့်တဲ့မိုးတိမ်မှာပဲမိုးရွာချတာဖြစ်တယ်။တင်းရဲ့အသက်တာကောင်းကြီးဖြစ်ဖို့လုံးကမိုးရေကဲ့သို့သောအစ်စ်များနေမှကောင်းကြီးပြည့်နေမှသူများအတွက်ကောင်းကြီးဆိုတဲ့မိုးရွာနိုင်တာဖြစ်တယ်။အခန်းငယ်၃ထဲမှာအခန့်ငယ်၃ကိုထိုးပေးပါအဲ့ဒါကြောင့်လူတိုင်းကရိတ်ရတာမဟုတ်ဘူးကောင်းကြီးဆောင်တာမဟုတ်ဘူးလူတိုင်းက
မျိုးစင်နဲ့ပြည့်တာမဟုတ်ဘူးမျိုးစစ်ကျဲတတ်တော်သူသားလျင်ရိတ်ရတာဖြစ်တယ်ကောင်းချစ်ဆောင်တာဖြစ်တယ်ပြန်ပြီးတော့မှရိတ်သိမ်းရတာဖြစ်တယ်တခါတလေသင်ရဲ့မျိုးစစ်ကျဲချသင်နားလဲခြင်းမှနားလဲမယ်ဘုရားသခင်ပြန်ပြီးတော့မှရိတ်ခိုင်းမှဖြစ်တယ်အားလုံးဖတ်ရအောင်မိုးတိမ်တို့သည်မိုးရင်နဲ့ပြည့်တော်အခါမြေပေါ်မှာရွာတက်ဤရပြီမိုးတိမ်တိုင်းကကျွန်တော်ပြောပြမယ်မိုးတိမ်တွေအမျိုးစုံရှိတယ်မိုးတိမ်တိုင်းကမိုးရင်ဆောင်တာမဟုတ်လူတိုင်းကကောင်းချစ်ဆောင်တာမဟုတ်ယုံကြည်သူတိုင်းကကောင်းကြီးဆောင်တာမဟုတ်ဘူးကောင်းကြီးဆောင်တော့အသက်တာဆိုတာမျိုးစစ်ကျဲတော်သူမှတယ်ကောင်းကြီးဆောင်တော့အသက်တာဖြစ်တာဖြစ်တယ်ပေးကံခြင်းတို့ဆုတောင်းခြင်းတို့ကျွန်တော်ရဲ့ life message ကျွန်တော်ရဲ့အသက်တာရဲ့ဘဝ message ဖြစ်တယ်ရောင်ရမ်းပြီးတော့မှကျွန်တော်နားထောင်ကောင်းတိုင်းလာဟောနေတာမဟုတ်ဘူးသင်တို့ရဲ့ pastor ကျွန်တော်ကအားလုံးထဲမှာပေးကံဆုံးဖြစ်တယ်အဲဒါကြောင့်ကျွန်တော်ရဲဝန်ဆိုကျွန်တော်ပြောရတာကျွန်တော်သွားတဲ့အသင်းတော်တိုင်းမှာဒီကိစ္စကျွန်တော်များစွာပြောတယ်ပြောတဲ့နေရာတိုင်းလည်းကောင်းကြီးဖြစ်တယ်ဆရာရဲ့ငွေရေးချေအဓိကမဟုတ်ပါဘူးနှလုံးသားအဓိကပါအပေါ်စရာအာဗြံပြောတယ်လို့ပဲပြောလိုက်မယ်နှလုံးသားပဲအဓိကပါဆိုရင်ဘုရားသခင်တည့်ရနှလုံးငွေကိုတော့ကျမ်းမာစေမယ်ငွေကောင်းခြင်းမရမှာမဟုတ်နှလုံးသားတော့အရင်ကျမ်းမာမယ်ပေးကံခြင်းမျိုးစစ်ကျဲခြင်းဆိုတာကကျွန်တော်ပြောပါတယ်တစ်နှစ်ကြာရင်ကြာမယ်၁၀နှစ်ကြာရင်ကြာမယ်နှစ်ပေါင်း၃၀ကြာရင်ကြာမယ်တချို့ဥစားတွေကတည့်ရဘဝမှာမမြင်တော့ရတဲ့ရှိမယ်တည့်ရသားစဉ်မျိုးစစ်ရရတော့ရတဲ့ရှိတယ်မိမအခန်းငယ်ငါးထဲမှာမိမဝန်းနိုင်အယိုးတို့တွေဘလို့တိုးပွားတယ်လဲသိမသိဘူးလေအမျိုးသမီးများကိုယ်ဝန်ဆောင်တဲ့အခါမှာအော်ငါရဲ့ကလေးရတော့အယိုးလေးတော့တော့ဘလို့ဖြစ်လာပြီအလုံးနားလဲလားနားမလဲဘူးဒါမဲ့အဲ့ဒါတွေအလုံးဘသူလှုပ်သွားလဲဖရာသခင်လှုပ်သွားတယ်သင်ရဲ့မျိုးစစ်ချဲချင်းယင်းနီမျိုးနာချင်းဖရာသခင်နိုင်ငံတော်အတွက်ပါဝင်ခြင်းနဲ့အလုံးနဲ့သင်နားလဲဆရာမလို့ဘူးဖရာသခင်မှတ်သားထားတယ်ဖရာသခင်အချိန်တန်တဲ့အခါမှာရိတ်သိမ်းခွင့်ပေးမယ်ဒါပဲတို့ဖရာသခင်အားရပါလက်ခုပ်သီးချီးမွမ်းရအောင်ဒီတလောမှာကျွန်တော်ပြီးခဲ့တဲ့ကျွန်တော်အစာရှောင်ထွက်ပြီးတော့မှတင်းငွေနေလားမသိဘူးတင်းငွေနေမဟုတ်ဘူးတင်းလာနေလားမသိဘူးတင်းလာနေဟုတ်တယ်လူချင်းတို့မိသားစုကကျွန်တော်တို့မိသားစုနဲ့ဧည့်သည်ဆရာကိုဘဖေးမှာထမင်းကျွေးတယ်အဲ့မှာဥပကွက်ကကျွန်တော်ကိုတက်သိခန်းချက်တခုနားထောင်ခိုင်းတယ်ဆရာကဒီဟာအရန်ကောင်းတယ်နားထောင်ကြည့်ပါဦးဆိုကျွန်တော်ထမင်းစားရင်းနဲ့အပြည့်အစုံနားထောင်တော့ဒေါက်တာဆာဆာရေးလေအားလုံးသိတယ်တော်နာမည်ကြီးတယ်လေဒီတော့ဒေါက်တာဆာဆာရဲ့တက်သိခန်းချက်ကျွန်တော်ကြားတယ်ဝါဒီတပတ်တင်းကျွန်တော်ရဲ့ message တော့ကွက်တီပဲကျွန်တော်ရသွားတယ်တော်တော်များများကအဲ့ဒါနားထောင်ရင်လေချင်းပြီကိုစမြန်မာပြီကိုစဘယ်လိုကောင်းကြီးဖြစ်တာလင်းကွင်းဘယ်လိုစောက်တာဘယ်လိုလုပ်ပြီးတော့မှ British မှာအင်ရှစ်မင်းသားတွေနဲ့ဘယ်လိုတွေ့တာအဲ့ဒါအရင်သဘောကျတယ်ပရမသူစပြောတဲ့ဥစ္စာနားထောင်မိကြလားပရမပိုက်သူပြောတဲ့ဥစ္စာသတိထားကြလားသူ့အဖေကနယ်လှည့်ပြီးတော့မှပေးကမ်းခြင်းအကြောင်းပြောတဲ့အခါမှာဘယ်သူမှလက်မခံဘူးသူအဖေကပေးကမ်းခြင်းနဲ့ပေးပါဘုရားသခင်ပြန်ပေးမယ်လို့ဟောတဲ့အခါမှာဘယ်သူမှလက်မခံဘူးနောက်ဆုံးမှာသူတို့ယွာမှာလိုင်လန်းပြည်မှာခရစ်စိတ်လုပ်တယ်အကောင်းဆုံးတစ်ကနေ30ဒီရေတွက်တဲ့အခါမှာသူတို့မိသားစုမှာအကုန်လုံးပေးပြီဒေါက်တာဆာဆာကိုအမွေအဖြစ်သူ့ဦးလေးကပေးထားတဲ့နနောက်တော်မှပါသွားတယ်နောက်ဆုံးမှာသူ့အဖေနဲ့အမေတော်မှရန်ဖြစ်တယ်သူ့အမေကိုလည်းနားမလဲဘူးနားမလဲဘူးဒါပေမဲ့နှစ်ပေါင်း20 30ကျော်လာတဲ့အခါမှာမျိုးစိတ်မပေါက်ဘူးလားမျိုးစိတ်မပေါက်ဘူးလားကျွန်တော်တက်သိခံတာလားသူများရဲ့အသက်တာမှာဖြစ်ပြနေတာလားယုံကြည်သူများပေးကမ်းခြင်းတို့မျိုးစေ့တို့ပြောတဲ့အခါမှာလေနတ်ဘူးတလို့လို့မျက်စိကမ်းတလို့နားလေးတလို့လို့မနေကြနဲ့အားလုံးကိုဖြစ်စေခြင်းတို့ပြောပြနေတာဖြစ်တယ်အာမင်ဟာလေလုယာဒီဟာကတမန်ကျမ်းစာထဲမှာညီလို့အတိကဘုရားသခင်ကဟိုငွေချစ်ချီတာမချီတာမဟုတ်ဘူးဒင်းကားလေးနှပြားလေးဘုရားသခင်ရှိမှာကျွန်တော်ပြောပြမယ်ဒင်းကားလေးနှပြားချောင်းဖြတ်ဖတ်မယ်ဒီနေ့ဒင်းကားလေးနှပြားမဟုတ်ဆိုးမကလူတုံးကလေသခင်ယေရှုကလူကာခန်းကျင်21ထဲမှာတက်ကနေ4ထဲမှာလေတထေးတွေကသူတို့ရှိတဲ့အထက်ကနေပြီးတော့မှတသိန်းရှင်းတထောင်လောက်လူတာယေရှုကမတတ်မှတ်ဘူးအဲ့ဒါမဟုတ်ဆိုးမကအသက်မွေးလောက်တော့ဩစာရှိသမျှလို့ပြောပါတယ်ဒင်းကားလေးနှပြားကိုဒင်းကားလေးနှပြားလာထဲပါအဲ့ဒါတန်ဖိုးထားတယ်ပြောချင်တာမဟုတ်ရှိသမျှလူတော်သူကိုတန်ဖိုးထားတော့ဘုရားသခင်ဖြစ်တယ်ဟာလေလုယာအဲ့ဒါသဘောပေါက်ဖို့ရည်ကြည်တာဖြစ်တဲ့ယုံကြည်သူများဒင်းကားလေးနှပြားရှောက်ပြောင်းပြောနေမို့ဆိုမကရှိသမျှလူချင်းကြောင့်ယေရှုရဲ့နှလုံးသားကိုထိတာတင်းရဲ့ဝင်ငွေတထောင်ထဲမှာတဒေါ်လာလူတာအဲ့ဒါပြောတာမဟုတ်တင်းရဲ့ဝင်ငွေ900ထဲမှာ20လူတာအဲ့ဒါပြောတာမဟုတ်ဖယားသခင်ဖြစ်စေချင်တာကပေးကမ်းခြင်းမှာအသက်နဲ့လူရတဲ့အခြေအနေမှာတော့မှသူ့ကိုဦးစားပြီးတော့ပေးကမ်းတတ်သောအသက်တာကိုလိုချင်သောဖယားသခင်ဖြစ်တယ်ဘယ်တော့မှပြန်ပြီးတော့မှငတ်ပြတ်စေတဲ့ဖယားမဟုတ်ဘူးဇရတမြို့ကမို့ဆိုမ
तू साय में या तू तासाय में या मीता सो आलो ना प्यार बिना तेया में बो अतने ले ले बिना माँ प्याद के लू एलिया को पेरे का माँ इंडा काला पालो तो ने खोए पालो मंगा मंगा प्याद का मंगा खाई मु ए तो बहुत बहुत पापु ये ए तो ए तो बहुत यारी उत्तर पापु ये चिराप चले हालेलुया ठीन ऐंगा या नतें ठाके मतों ताई प्याऊ में अमुए सोरागा अम्या लोटाई पुआरे अम्या मलोटाई प्याऊ डे ना बेशी है हालेलुया प्याम जो में अमुए सोरागा अम्या लो अम्या ठोटाई पुआरे अम्या मठोटा बेने मतों ताई प्याऊ में ताबे में ते मीट मीट ताद मीरे टुए अकुछ इंग्रेज चेके दो म्योसे का प्याऊ मामू อะเจ้าเจ้าตาดุเมียเพชรโพมาตามาเยจีดาเพชรเลยยောက်ได้พยาชันสกาเปียวกาวจีไปบาสิมาเจยยิงเยิกเสียไม่ชื่อจรเปียวๆเปียวมั้ยตะชู่เนี่ยเปกันจินโนบารุเนี่ยเปียวๆลาไปซินโหตะโหจ้างสาถอกดีจ้างสาถอกเสร็จเสียกาวเนี่ยเล็ดตุ่ยเอ้อล่ะเนี่ยเจ้าตาสาสาเยตะเตคันเจจ้ารออะเต็นหนอมีดาซวาลงจ้าบะเซจรสันดาปิ่วเดสุตาวเนี่ยอารมณ์เลยหน้าถอมมาบาปรมาป้ายออกเปียหน้าถอมไม่ยอมยิง ตัวเมียเรามาน้ํามาเลยบ่อภิเนี่ยยําผิดเลยดาใบแม้เฉิงตันลาได้คําม้าမျိုးสิปောက်ลาได้คําม้าตัวอภิโหเข่ดอตะยาปောက်ลาได้คําม้าตัวอภิเป้เข่ดอมีตาสุเป้เข่ดอตะยาမျိုးสิปောက်ลาได้คําม้าอะคูตะไนงานลุตะกะบาลงอ่ะตู้อติเดตูก็หลูดิไล่ติเสียมะลุบ่อะตีนดอเดไล่เผ่ดาเผ่ลุดอมะไนดอตีนเยตาตะมีดิก้าวจิขันซาเสียจินล่ะกัสซีมะกุ่นเนี่ยกัสซีกุ่นเชิงกะตีนเยตาตะมีดิอนาคตโกดาผิดซีนี่ดาผิดเดน้าชิดอมะดูมีดิก้าจ
ပြောခြင်းမှပြောမယ်ဒီက GM စစ်စစ်မိသားစုများတင်တို့ဒီကျွန်တော်နဲ့သက်ဆိုင်တော့သူများဖြစ်တယ်တင်တို့ရဲ့ကောင်းစားခြင်းကကျွန်တော်နဲ့သက်ဆိုင်တယ်ကျွန်တော်ရဲ့စင်ရခြင်းကကျွန်တော်နဲ့သက်ဆိုင်တယ်အားကြောင့်ပြောပါတယ်စိတ်ဆိုးခြင်းစိတ်ဆိုးမတိုက်နိုင်ဘူးတင်တို့နားလေသဘောပေါက်တဲ့ချိန်ကျရင်ကျွန်တော်ကိုယေရှုတင်มาဖြစ်တယ်အရောက်တိုင်းဖျားရှင်စကားပြောပါစေဦးနာနာကိုလည်းတော်နေတော့မရောက်လာခင်တော့ကလာပြန်ပြီတော်နေတော့မရောက်ခင်တော့ကကျွန်တော်အိမ်မှာနေပြီးတော့မှကျွန်တော်ကသူ့ရဲ့ဦးလေးဖြစ်တယ်ရောက်ခတိဖြစ်တယ်သဘောဖြစ်တော့ရောက်ဖဖြစ်တယ်ကျွန်တော်အိမ်မှာနေတယ်ကျွန်တော်ကပါစတာလုပ်တယ်ဆယ်ဖို့တဖို့မပေးဘူးလုံးဝမပေးဘူးအချင်းချင်းပြောတယ်နှမျောတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောရင်သူလောကလက်ထွက်သွားပြီသူအမျိုးသမီးရောက်လာတော့သဘောပေါက်ပြီးတော့မှနောက်ဆုံးတပြေးပြေးသဘောပေါက်လာတဲ့အခါမှာအခုလုံးဝထိမ့်မတိုင်တိမ့်မတိုင်ဖြစ်နေတာကျွန်တော်ပြောချင်တယ်ယုံကြည်သူများတချို့တွေကသဘောမပေါက်ကျွန်တော်ပေါ်စိတ်သူလည်းရင်တော့ကျွန်တော်ပေါ်စိတ်ဆိုးတယ်လေပြောတိုင်းပြောတိုင်းကျွန်တော်ပေါ်စိတ်ဆိုးတယ်ပြန်မပြောရတာပဲရှိတယ်ကျွန်တော်ပေါ်စိတ်ဆိုးတယ်သဘောပေါက်လာတော့ယေရှုတင်တယ်ယုံကြည်သူများထိုကဲ့သို့ဘုရားသခင်ဖြစ်စေဖို့လုံးကရောက်တိုင်းစကားပြောကောင်းချီးပေးပါစေကျွန်တော်အများကြီးမပြောတော့ဘူးအားလုံးကိုမိသားစုသမ ्या တုံတင်ခြင်းနဲ့အားလုံးသေချာနားထောင်ပေးပါမိသားစုများကင်မရာလေးဟွာလုပ်ပေးပါမိသားစုသမ ्या သေချာတုံတင်ခြင်းနဲ့ကျွန်တော်ကလေသူများကဘယ်လိုဖြစ်မလဲမသိဘူးကျွန်တော်ကအောင်မြင်တဲ့ဆရာတွေကိုတွေ့ရင်ကျွန်တော်ကစဉ်းစားပြီကျွန်တော်ကလိတ်လာတယ်ဘာကြောင့်ဒီဆရာကအောင်မြင်တာလဲဘာကြောင့်ဆရာဇော်မင်းတို့ကဒီလောက်အောင်မြင်တာလဲဘာကြောင့်ဆရာတူးကြတို့ကဒီလောက်အောင်မြင်တာလဲကျွန်တော်စဉ်းစားတယ်စဉ်းစားပြီးတော့မှကျွန်တော်အတတ်နိုင်ဆုံးလေလာတဲ့မင်းမြန်တဲ့တော့ကျွန်တော်မင်းမြန်တဲ့အခါမှာဒီတခါလေး Tennessee Knoxville မှာဆရာတူဂျာနဲ့ကျွန်တော်တို့ leadership တင်တယ် leadership တင်တယ်လောက်တဲ့အခါမှာဆရာတူဂျာကသက်သေခံတဲ့အခါမှာလုံးဝကျွန်တော်ရချင်တဲ့အဖြေရသွားတယ်။မှကြည့်အလုံးသိချာနားထောင်မချတော့ဘူး Thailand မှာရှိတဲ့ MCA အသင်းတော်မှာ senior pastor နှစ်ယောက်ရှိတယ်။ဘယ်အသင်းတော်မှာမှမရှိဘူးတဲ့ယာsenior pastor ညောက်ရှိတယ်ဆရာဇော်မင်းနဲ့ဆရာတူးကြဖြစ်တယ်ဘယ်အသင်းတော်မှာဘယ်အဖွဲ့အစည်းမှာမဆိုစကပုံမှာတောင်ရှိတယ်ချင်းသိနှကောင်ကတကူတဲ့အောင်းလို့မရအောင်ဟုတ်လားချင်းသိနှကောင်ကတကူတဲ့အောင်းလို့မရအောင်ဒါမဲ့သူတို့ညောက်စလုံးက senior pastor လုပ်ပြီးတော့မှကဘာမှာတော်တော်လေးကိုအောင်မြင်ပြီးတော့မှသူတို့ရဲ့ MCA website MCAတရားနာထောင်တဲ့ website ဆိုရင်တကဘာလုံးကလူတော်တောင်းနေချီတိတ်နေချီနားထောင်တယ်။ဘာကြောင့်ဒီလောက်အောင်မြင်ကြတယ်လဲနေရောက်စလို့ကျွန်တော်စဉ်းစားတယ်သဘောပေါက်သွားတယ်။သူရဲ့တသက်ခံချက်ကြားတဲ့အခါမှာအားလုံးကဆရာဇော်မင်းအကြောင်းသိတယ်။ဆရာဦးတင်မောင်ထွန်းသိတယ်။
ဆရာဦးတင်မောင်ထွန်းရဲ့အဖိုးကမြန်မာပြည်မှာဆရာကြီးယူရတန်စပြီးတော့မှသာသနာဝင်လာခါစမှပြောင်းပထမဆုံးပြောင်းလိုက်တဲ့အထက်မှာဆရာကြီးဦးတင်မောင်ထွန်းတို့ဆရာဇော်မင်းတို့ရဲ့အဖိုးပါတယ်သူတို့အဖိုးရဲ့မျိုးစေ့ကတားစင်မြင်းဆက်ရောက်လာတဲ့အခါမှာအဖိုးကတော့မမြင်ခဲ့တော့အဖိုးကျဲခဲ့တဲ့မျိုးစေ့ကိုအဖိုးကမမြင်တော့ဒါမဲ့တားစင်မြင်းဆက်ကဘုရားခင်ဆွတ်လွတ်လာဆွတ်ပြစ်လာမြန်မာပြည်တခွေမကဘူးကဘာမာတော်မှာအောင်မြင်ကြော်ကြားသောအမှုတော်ဆောင်နေဖြစ်တယ်မျိုးစစ်ဒီကနေ့သင်ကဘာမျိုးစစ်ကျဲလဲပြီးတဲ့ခါမှာဒါဆိုရင်ဆရာတူးကြာကိုကျွန်တော်မေးတယ်ဆရာတူးကြာအကြောင်းကျွန်တော်လိတ်လာတဲ့အခါမှာ तू ကတက်သေးခံတဲ့အခါမှာဟောဘယ်ဟုတ်မလဲကချင်းပြည်နယ်မှာသာသနာစဝင်ခါစမှာလေကျွန်တော်ချင်းလူမျိုးတွေကချင်းလူမျိုးတွေကရင်လူမျိုးတွေအရင်တုန်းကနတ်စားလေနော်ဦးလေးနော်နတ်စားကချင်ပြည်နယ်မှာသာသနာဝင်ခါစခရိယဝင်ခါစမှာပြောင်းလဲသောပုံကို9ယောက်ဆိုလား9ယောက်ဆိုလားရှိတယ်တဲ့ပထမဆုံးပြောင်းလဲတဲ့အဲ့ဒီ9ယောက်လား9ယောက်ထဲမှာဆရာကြီးဦးတူးကြရဲ့အဖိုးလဲပါတယ်ဆရာကြီးဦးတူးကြရဲ့အဖိုးလဲပါတယ်အဖိုးရဲ့ပြောင်းလဲခြင်းအဖိုးရဲ့ကျဲခဲ့သောနှုတ်ကပတ်တော်မျိုးစေ့ကအခုဆရာကြီးဦးတူးကြတို့လက်မှာကြတော့အေးစင်စေးပဲရိတ်သိမ်းတာကဘာတော်ကြော်တယ်သူတို့ရဲ့သာသနာအကုန်လုံးအောင်မြင်တယ်ကြရအလုံးတိုက်ဆိုင်မှုလားဖယားရဲ့နေရာမှာတိုက်ဆိုင်မှုကံကောင်းလို့ဆံအိုးတိုးတာချက်ကန်းဆောင်တိုးတာမရှိဘူးမျိုးစေ့ကိုပဲရိပ်ရတာပဲရှိတယ်ဟာလေလုယာဟာလေလုယာအားကြောင့်ယုံကြည်သူများဖိတ်ချက်ထူဖိတ်ချက်ဘဝခက်ခဲပါတယ်ကျွန်တော်လည်းခက်ခဲပါတယ်ဒါပေမဲ့အဲ့ဒီဖိတ်ချက်ထူဖိတ်ချက်ဘဝကနေလွတ်မြောက်ယုံမကပဲနဲ့ဒီဘဝမှာကောင်းကြီးဖြစ်တကယ်တော့လာမဲ့သားစင်မြင့်ဆက်မှာလဲသူများအောက်မှာမနေပဲနဲ့အမိမဟုတ်ရပဲနဲ့ခေါင်းဖြစ်ရတော့အသက်တာအားလုံးကိုဖြစ်စေချင်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ဒီနေ့မှာတရားတွေကိုအားလုံးကိုဆွဲလန်းစေချင်တယ်တင်းတရားထွက်သွားတာမစင်းရဲပါဘူးတင်း900ထွက်သွားတာမစင်းရဲပါဘူးဒါပေမဲ့အဲ့ဒါမျိုးထွက်သွားလိုက်ခြင်းမျိုးအဲ့ဒါကယဉ်ညံ့မြုပ်နှံခြင်းဖြစ်သောကြောင့်ဘယ်အချိန်မှာတစ်နှစ်မှာလားဆယ်နှစ်မှာလားသားစင်မြင့်ဆက်မှာရိတ်ရမလားကျွန်တော်မသိပေမဲ့ရိတ်ကိုရိတ်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာတလွဲစပင်မကောက်ကြရအောင်အာမင်အာဗြဟံကလူမျိုးကြီးဖြစ်ဖို့ဘုရားသခင်ကနှုတ်ကပတ်တော်မျိုးစေ့ဂတိတော်ပေးတဲ့အခါမှာအာဗြဟံခေတ်မှာလူမျိုးကြီးဖြစ်လားအာဗြဟံခေတ်မှာလူမျိုးကြီးဖြစ်လားမဖြစ်ဘူး generation ဘယ်လောက်တောင်ပြောင်းလဲဣဇက်ယာကုပ်ဆနနွေပြီးမှနှစ်ပေါင်း400ကျော်လောက်အီဂျစ်ပြည်မှာနေမှပဲလူမျိုးကြီးဖြစ်လာတာ generation ဘယ်လောက်ပြောင်းလဲ3 generation မကမျိုးဆွေစင်မျိုးဆက်30 40မကပြောင်းပြီးမှပဲလူမျိုးကြီးဖြစ်လာတာဖြစ်တယ်။ဒါပေမဲ့အာဗြဟံကအဲ့ဒီယုံကြည်ခြင်းမျိုးဆက်ဆွန့်လွတ်လားမဆွန့်လွတ်ဘူး။တင်းရဲ့အတ္တမှာတင်ကျဲသောမျိုးစေ့တွေကအခုရိတ်ချင်ရိတ်ရမယ်။ဒီဘဝမှာလည်းရိတ်ရတယ်လို့ပဲတချို့ဥစ္စာတွေတင်းမမြင်ဘဲနဲ့တင်းရဲ့သားစင်မျိုးဆက်ကအကောင်းဆုံးရိတ်ရမယ့်ဥစ္စာတွေလည်းရှိတယ်။ဒါပေမဲ့မကျဲရင်တော့ရိတ်ဆက်ရှိမှာမဟုတ်ဘူး။ဟာလေလုယာ။အရောက်တဲ့ဖျားရှင်စကားပြောပါစေ။အယောက်ရင်ဖျားရှင်စကားပြောပါစေ။အားကြောင့်ဒီမှာ GM စစီမိသားစုကျွန်တော်ချစ်တော်မိသားစုများမျိုးစေ့ကျဲခြင်းနဲ့ပတ်သက်လာရင်ပေးကမ်းခြင်းနဲ့ပတ်သက်လာရင်တလွဲကိုကိုကိုပေါင်းမခတ်ပါနဲ့။တင်းရဲ့ပေါင်းခတ်ခြင်းရဲ့သားသမီးရဲ့အနာဂတ်ကိုဖျက်ဆီးတာဖြစ်တယ်။တင်းရဲ့နားမလဲခြင်းရောင်ဆောင်နေတာကသားသမီးရဲ့အနာဂတ်ကိုဖျက်ဆီးနေတာဖြစ်တယ်။ပြီးရင်တချို့ဆရာတွေအများကြီးရှိတယ်ကျွန်တော်ပြောလို့ရတယ်တချို့ဆရာတွေလည်းရှမ်းပြဆရာတယောက်သူရဲ့အဖိုးလဲရှမ်းပြည်မှာသာသနာဝင်လာတဲ့ခါမှာပြောင်းလဲပြီးတော့မှဂျပန်နေဝင်လာတဲ့ခါမှာတက်ခံရတဲ့အထက်မှာပါတယ်အခုဆိုရင်သူတနိုင်ငံလုံးမနာနိုင်လောက်အောင်မအားနိုင်လောက်အောင်ဘုရားသခင်အသုံးပြုပြီးတော့မှကောင်းချီးပေးတာဖြစ်တယ်ပြောပြမယ်ယုံကြည်သူများမျိုးစေ့ဆိုတာကဘယ်တော့မှပျောက်ပြတ်မသွားဘူးဘုရားသခင်ရဲ့ record ထဲမှာအမြဲတမ်းကျန်တယ်ဘုရားသခင်မလွဲမသွေကြားတဲ့အတန်သုံးမျိုးအားလုံးပြန်ပြောပေးပါအောင်အသွေးတော်အတန်သားသမီးများရဲ့အတန်မျိုးစေ့ရဲ့အတန်ဖြစ်တယ်အရောက်တိုင်းသဘောပေါက်ဖို့ဘုရားရှင်ကောင်းချီးပေးပါစေနောက်ဆုံးအနေနဲ့ကျွန်တော်ပြောပြမယ်ဒီမှာချင်းနိုင်ငံရေးလှုပ်လှုပ်နိုင်ငံရေးကောင်းဆောင်ဖြစ်လို့လူမျိုးရေးကောင်းဆောင်ဖြစ်လို့သူ့ရဲ့သားစင်မြေဆက်ကကောင်းချီးခံစားတဲ့ချီးမြှောက်ခါတဲ့တကယ်အောင်မှကျွန်တော်မတွေ့ဘူးပြောပြမယ်အဲ့လိုပြောလို့ကျွန်တော်လူမျိုးရေးလဲတိုက်ခိုက်တာမဟုတ်အဲ့လူမျိုးရေးပြောလို့လဲတချို့တွေစိတ်ကောက်တယ်မတတ်နိုင်ဘူးဒါမဲ့ကျွန်တော်ပြောပြမယ်ဒီမှာချင်းတမန်ကျမ်းစာဘက်ကျွန်တော်တင်ပေးတာပါတမန်တရားဘက်ကျွန်တော်တင်ပေးတာပါတလွဲမယူကြနဲ့လူမျိုးရေးခေါင်းဆောင်ဖြစ်လို့သူရဲ့သားစင်မြင့်ဆက်အရန်ကောင်းစားတာပဲတယောက်မှမရှိဘူး။ဖယားတရားအတွက်ယဉ်ညမြုပ်နှံတော်သူသားလေသူရဲ့သားစင်မြင့်ဆက်ကောင်းစားတာပဲတွေ့ရတာဖြစ်တယ်။ဟာလေလုယာ။သ
တလွဲဆိုပြီးမကောင်းချပါနဲ့ပြောချင်တယ်ဒီအတင်းတော်ထဲမှာလဲကျွန်တော်လက်ညှိုးထိုးပြီးတော့ပြောလို့ရတယ်ဥမာဆရာမနွန်ဘွားတို့ဆိုရင်အခုဖျားကောင်းချီးပေးတယ်သူ့ရဲ့ညီကောင်မတော်မအားလို့ဖျားကောင်းချီးပေးတယ်သူတို့ရဲ့ကောင်းမြတ်ခြင်းကြောင့်မဟုတ်သူတို့အဖိုးကိုယ်တိုင်ရဲ့ပေးကမ်းခြင်းဆရာတိုင်းရဲ့နှုတ်ပါဇက်ထဲမှာဥပမာအနေနဲ့ဆရာမနွန်ဘွားတို့ရဲ့အဖိုးကိုအများအားပြောတယ်ပြောင်းလဲခါစားမှာသူတို့ရဲ့ခြံကြီးကိုနှစ်ချမ်းခွဲတယ်အောက်လင်းမီကတော့မှပေးတယ်အသင်းတော်ကိုလူပလိုက်တာဘယ်သူမှသဘောမတူဘူးဒါပေမဲ့သူတို့အဖိုးကပေးပလိုက်တယ်အဲ့ဒီမျိုးစစ်သူ့အဖေကပါစတာဖြစ်တယ်သူ့ရဲ့ညီကိုတွေအကုန်လုံးကအမှုတော်ဆောင်ဖြစ်တယ်သူလည်းဒီမှာကောင်းကြီးခံစားတယ်ဒါပေမဲ့အဲ့ဒီကောင်းကြီးဒီမှာသူတို့ထိမ့်တတ်ဖို့အရေးကြီးတာဖြစ်တယ်အာမင်မထိမ့်တတ်ရင်ဇုံပြီးတော့ခင်မှာတော့ကျွန်တော်မပြောတတ်ဘူးကောင်းကြီးဆိုတာမျိုးစိတ်ဆိုတာထိမ့်တက်ရတယ်မျိုးစိတ်ဆိုတာမကျဲဖူးရင်ကျဲတက်ရတယ်အာမင်ကျွန်တော်ရဲ့ဘဝမှာကျွန်တော်မျိုးသီးမျိုးရဲ့အသက်တာမှာရိတ်စရာတိတ်မရှိတဲ့အခါမှာကျွန်တော်လင်မယားကစပြီးတော့မှကျွန်တော်လင်မယားကပဲအဲ့ဒီနောင်ချိုးတွေကိုချိုးဖျက်ပြီးတော့စကျဲတာဖြစ်တယ်ဟာလေလုယာရှေ့လုံလုံးလုံးမဟုတ်ဘူးဒါပေမဲ့ generation တွေကနောက်ထပ်မျိုးစိတ်တွေကရိတ်စရာရှိအောင်စပြီးတော့မှကျဲကြတာဖြစ်တယ်အရောက်တော်ဘုရားရှင်ကောင်းကြီးပေးပါစေအားလုံးကတည်တာပဲကျွန်တော်ကြွားတာမဟုတ်ဘူးဆဲဖို့တုံးဖို့ကျွန်တော်မိသားစုကပေးတာကြားလာပြီတချို့တွေကဆဲဖို့တဖို့တဲ့တောင်မှအလုရှုံနေသေးတယ်ကျွန်တော်ဆဲဖို့တုံးဖို့ပေးတာကြားလာပြီအတင်းတော်ကတပတ်တပတ်မှကျွန်တော်ကို900ပေးတယ်900ထဲမှာကျွန်တော်900လုံးလုံးတုံးတာပို့ဆဲဖို့တုံးဖို့အရင်ဖဲတယ်400ကျော်ပဲကျွန်တော်တုံးတယ်အရင်လောက်တယ်တချို့တွေကဆဲဖို့တဖို့တဲ့တောင်မှအကြီးအကျယ်ပြောရခက်တဲ့လူတွေကရှိသေးတယ်ပြောပြမယ်တင်းရဲ့ဆဲဖို့တဖို့ကတင်းရဲ့ကောင်းချီးမင်္ဂလာတကားဖြစ်တယ်မပေးရင်လည်းကိစ္စမရှိဘူးအတင်းတော့ဘာမှလှုပ်ခတ်သွားမှာမဟုတ်ဒါပေမဲ့တင်းရဲ့ဘောကပဲလှုပ်ခတ်လာမှာဖြစ်တယ်အာမင်တင်းဆဲဖို့တဖို့ဒီမှာမပေးလို့အတင်းတော့လှုပ်ခတ်သွားမှာမဟုတ်ဘူးဒါပေမဲ့တင်းရဲ့ဘောကကြာလာလေလေလှုပ်ခတ်လာလေလေဖြစ်မှာဖြစ်တယ်အရာတော်ဘုရားရှင်စကားပြောပါစေအရာတော်ဘုရားရှင်စကားပြောပါစေအားကြောင့်ယုံကြည်သူများတင်းရဲ့အဖိုးကမကျဲခဲ့ရင်တင်းရဲ့အဖေကမကျဲခဲ့ရင်တင်းကိုယ်တိုင်စကျဲပါတင်းရဲ့သားသမီးတွေကိုချစ်ရင်ပါဇက်ကတော့တဖြို့ဖြို့ပြောပါတယ်တာသမီးတွေအရေးအတွက်ရွေးစိန်နိုင်ငံကိုခက်နဲ့လာပါတယ်မြန်မာပြည်မှာကောင်းစားတာလည်းမဟုတ်ခက်နဲ့ဒီမှာလာပါတယ်ဒါပေမဲ့ဒီရောက်တော့လဲကျဲသလားဆိုတော့မကျဲဘူးဒီရောက်တော့ဘုရားသခင်အတွက်တာသမီးတွေအနာဂတ်ကိုစီစဉ်ပြီးတော့မှလှုပ်သလားဆိုတော့ဘာမှမလှုပ်ဘူးနေ့တိုင်းအလှုပ်သွားအလှုပ်ပြန်လှုပ်သွားလှုပ်ပြန်တခါတလေအသေးတော်ထဲမှာထော်တော်ကန်လာလှုပ်ချင်သေးတယ်ဘာမှကျဲတာမရှိဘူးကျဲကြရအောင်အာမင်တာသမီးတွေအနာဂတ်ကိုယ့်ရဲ့အသက်တာကိုချင့်ရင်အနာဂတ်အတွက်ကောင်းအောင်ဆုံးချဲတော်သူများဖြစ်ကြရအောင်Praise the Lord. Amen. Praise the Lord. ယုံကြည်သူများကျွန်တော်ရဲ့အသင်းတော်မိသားစုများအားလုံးကိုချစ်တယ်ကျွန်တော်သင်တို့ရဲ့ကောင်းစားခြင်းကိုပဲကျွန်တော်မြင်ခြင်းတယ်သင်တို့ရဲ့တိုးတက်ခြင်းကိုပဲကျွန်တော်မြင်ခြင်းတယ်ဖေးချိတ်သူဖေးချိတ်ဘဝနဲ့သင်တို့လွတ်မြောက်တာကိုပဲကျွန်တော်မြင်ခြင်းတာဖြစ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့သင်တို့ခေါင်းကိုက်တာကိုမမြင်ခြင်းဘူးလွတ်မြောက်နေတာကိုပဲကျွန်တော်မြင်ခြင်းတာဖြစ်တယ်အဲ့ဒါကြောင့်နှုတ်ကပတ်တော်ကိုကျွန်တော်ဒီနေ့ကျဲတာဖြစ်တယ်ခံယူပါအသက်တာမှာလက်တွေ့ကျင့်သုံးမှာဘယ်တော့မှရှုံးမှာမဟုတ်ဘူးဘယ်တော့မှရှုံးမှာမဟုတ်လူကာခန်းကျင်21တက်ကနေ4ကိုဖတ်ရအောင်အဲ့ဒါနဲ့အဆုံးသတ်ရအောင်ဒီပွဲတော်လည်းရှိတယ်အဲ့ဒါကြောင့်အတူချို့ပဲပြောချင်ပါတယ်လို့နော်အားလုံးရသွားစေချင်တယ်ပြန်ပြောပါမယ်ဖရာသခင်ညမမှာလေအလကားရတာကဲတင်ချင်းတသက်ပဲရှိရတာအဲ့ဒါတော့မှယုံကြည်ခြင်းမပိုင်မရအောင်ကျန်တာအကုန်လုံးမျိုးစေ့တွေပဲအကုန်လုံးပေးကမ်းခြင်းတွေပဲအကုန်လုံးရင်နှီးမြှုပ်နှံခြင်းတွေပဲဖရာသခင်ညမမှာကဲအားလုံးဖရာအုပ်တစ်ကနေလေအားလုံးနောက်ဆုံးနေနဲ့ချက်ချက်လေးကျွန်တော်နဲ့အတူဖရာအောင်တင်းနေတော့ထိုးနောက်ကိုတော်သည်မျောချီ၍ငွေရထတော်သူတို့သည်အလူဒါနကိုဘန္တာတိုက်ထဲသို့သွင်းချဒီကိုမြင်တော်မူ၏စင်ရတော်မှုဆိုမှတယောက်ဒီလေဂျေးနီဒင်းကနှစ်ပြားတွန်းချသည်ကိုမြင်တော်မူလျင်ငါအမှန်ဆိုသည်ကထိုစင်ရတော်မှုဆိုမှသည်အခြားသောသူအပေါင်းတို့ထက်သာ၍တွန်းချပြီးအကြောင်းမူကားထိုသူအပေါင်းတို့သည်မိမိတို့ကျွဲဝသောစီးစိန်ထဲကနှုတ်၍ခရနေုံမိမိတို့ကျွဲဝသောစီးစိန်ထဲကဘာဖြစ်လဲနှုတ်တာတသိန်းထဲကတရားလည်းဖြစ်ဖြစ်မယ်တသိန်းထဲကတစ်ဆယ်လည်းဖြစ်ဖြစ်မယ်သူတို့ရဲ့ကျွဲဝချင်းတဲ့ကနေပြီးတော့မှနှုတ်တာဆက်ဖတ်ရအောင်ဖရာသခင်ဤအလူတော်စုထဲတို့တွင်းချကြ၏ထိုမိမမူကအလွန်စင်းရဲလျက်ပင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုနေုံနေုံနေုံမိမိကလည်းပြန်ဖတ်ရအောင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုတွန်းချလေပြီဟုမိန်တော်မူ၏ဥစ္စာရှိသမျှတွန်းချမှတော့ကျန်တာရှိသေးလားဖရာသခင်အတွက်ပေးကမ်းချက်ဆိုတာပြောတာဖြစ်တယ်
ဒင်းကားလေးနဲ့ပြာလျှောက်ပြီးတော့မှအဲ့ဒါကိုတကိုင်းကိုင်းနဲ့လျှောက်မလို့ကြနဲ့ဥစ္စာရှိသမျှကိုပြောတာတင်းရဲ့ဒင်းကားလေးနဲ့ပြာကအခုအချိန်မှာတင်းရဲ့အကောင့်ထဲမှာဘယ်လောက်လဲအဲ့ဒါကိုစဉ်းစားဆိုင်ချင်တာရှိသမျှလေရှိသမျှလေတင်းရဲ့အကောင့်ထဲမှာတထောင်ဖြစ်ရင်အဲ့ဒါတင်းရဲ့ဒင်းကားနဲ့ပြာပဲတင်းရဲ့အကောင့်ထဲမှာ900ရှိရတာတင်းရဲ့ဒင်းကားနဲ့ပြာပဲအကုန်လုံးပေးပါလို့ပြောချင်တာသဘောပေါက်ဖို့ပြောတာဖြစ်တယ်ထပ်ပြီးတော့မှလည်းအလူငွေမကောက်တော့ပါဘူးအာမင်ထပ်ပြီးတော့မှလည်းအလူမခံတော့ပါဘူးသဘောပေါက်စိတ်ချင်တယ်ပေးကမ်းခြင်းနဲ့ပတ်သက်ပြီးတော့ခေါင်းမမာကြနဲ့တလွဲဂျန်တဲ့ဆရာတွေကဂျန်တဲ့ဆရာတွေကသူတို့ကမျိုးစစ်ပြောသူတို့အိတ်ကတ်ထဲမှာရောက်စေချင်လို့ဟောတာတွေကိုများအသိန်းတော်ထဲမှာလာပြီးတော့မှရှက်မလို့ကြနဲ့လွဲမာတဲ့အယူဝါဒတွေမလုံနဲ့သူတို့ပဲရှုံးနေအသိန်းတော်ဘာမှမထိခိုက်ဘူးကျွန်တော်ကဘာမှမထိခိုက်ဘူးသင်တို့ပဲထိခိုက်တယ်တာသမီတွေထိခိုက်တယ်သင်တို့ရဲ့အနာကထိခိုက်တယ်အလွဲတွေရှောက်မယူကြနဲ့အလွဲဟောတဲ့လူတွေအများကြီးပုံလိုက်ကျွန်တော်လည်းနားထောင်တယ်ယုံချင်လို့ယုံချင်လို့နားထောင်တာမဟုတ်ဘူးသူတို့ရဲ့အမားကိုသိချင်လို့နားထောင်တာအကုန်တင်းတို့နားထောင်တာကျွန်တော်အကုန်နားထောင်တယ်အာမင်ဟာလေလုယာအဲ့ဒါကြောင့်တင်းရဲ့ဒိန်းကားနှပြပေးတတ်တော့တတ်တာဖြစ်ဖို့အရေးကြီးတယ်တင်းရဲ့ဒိန်းကားနှပြပါလေတင်းရဲ့အကောင့်ထဲမှာရှိသမျှဖြစ်ဖြစ်မယ်ဤမြလောင်နဲ့ရောက်တိုင်းကိုဖျားရှင်ထူစကားပြောကောင်းချီးပေးပါစေရောက်တဲ့ဖျားရှင်ထူကောင်းချီးပေးပါစေနောက်ဆုံးနဲ့ထူဖျားကိုအားရပါလက်ခုပ်သေးချီမွမ်းကြရအောင် praise the lord